မင်္ဂလာပါခင်ဗျာ click နီးပညာစီစဉ်ကနေကြိုးစားပါတယ်ဒီတစ်ပတ်ဘာသင်ဆန်းတွေရှုစားကြမလဲဆိုရင်တော့ iPhone တွေနဲ့ချိန်ပြီး ultrasound ရနိုင်မဲ့ set တစ်မျိုးကို American ပြည်အောင်စုမှာတီထွင်လိုက်ပါပြီလွယ်လွယ်ကူကူနဲ့ဝယ်ယူသုံးစွဲလို့ရမယ်လို့လည်းဆိုပါတယ်ဈေးကွက်ထဲရောက်လာတော့မဲ့ချိုးလို့ခောက်လို့ရတဲ့ Samsung ဖုန်းတစ်မျိုးအကြောင်းပါဝင်တစ်ပတ်တွင်းဖန်တီတီထွင်မှုတွေကိုလည်းတင်ဆက်ပေးသွားမှာပါဒါပေမဲ့ခေတ်စားနေတဲ့ TikTok ကိုစေကြောသက်တွေဘာအတွက်သုံးကြတာလဲဘလို့သုံးရလဲဆိုတာပါရှုစားပါပါခင်ဗျာဗရိကန်ကုမ္ပဏီတစ်ခုဖြစ်တဲ့ Butterfly Networks က iPhone တွေနဲ့ချိန်ပြီး ultrasound ရနိုင်မဲ့ဆက်ကိုတီထွင်လိုက်ပြီးဖြစ်ပြီးဒေါ်လာ 2,000 လောက်နဲ့ရောင်းချပေးသွားမှာဖြစ်ပါတယ်ဒီဆက်ကြောင့်ဆေးလောကမှာအပြောင်းအလဲကြီးဖြစ်လာမယ်လို့လည်းပြောပါတယ်ကိုမစ်ထက်ကပြောပြမှာပါAmerican company Butterfly က ultrasound set မျိုးကိုတီထွင်လိုက်ပါတယ် This is our development. ကျွန်တော်တို့တခေါက်ရမှာ ultrasound chip တွေရှိတယ်။လူစပင်းနဲ့တောင်သေးတဲ့ sensor တွေလည်းရှိပါတယ်။အဲဒီ sensor တွေရဲ့တုံ့ခံမှုကိုသုံးပြီးတော့လူခန္ဓာကိုယ်ကို scan ဖတ်ပြီးတော့ပုံပြန်ပေါ်ကြတယ်ပေါ့ဗျာ and reconstruct an image. ညောင်မျိုးကစစ်ပြန်နေအတွက်ဆေးရုံမှာစပြီးသုံးနေကြပါပြီ။So in the past we would send the patient away to the x-ray department to get ultrasound. ဘုရင်တို့ကတော့ဝေနာရှင်တွေကို x-ray ultrasound ct scan တွေရိုက်နိုင်ကြတော့ဗောဗျာအခုတော့ဒီလို ultrasound set လေးကိုပဲတည်ကြရလို့တယ် and ခဲ့တော့ iPhone နဲ့ချိတ်ပေးလိုက်ရုံပဲအခုဆိုရင်ဒီ set ကိုဝိုင်းမိုက်ပေါ်မှာဖတ်လိုက်တယ်အထဲကအသေးနာကိုကြည့်တယ် I can immediately see အခုဆိုရင်အသေးကသေးနေတာကိုတန်းတွေ့ရတယ် small daha adeyo wa so ra pyo nai mi heterogeneous in structure suggesting chronic liver disease no de na ma ame yaung ni twi me da ga ai ma aye de shi ni de so ra wo pya ni la so ro belo ku ma le tan sin sa nai na bo so already essentially have made a diagnosis jonathan rothbach ha di se pinya to lan yi ma pa win saung ywe ni du tiaw ba tu ga dna a myan sit de snit ko di twin ga lo su daung ya tha ba de နောက်သူကဒီလိုစကန်နာတွေကိုဆရာဝန်တွေသာမကလူတိုင်းသုံးနိုင်ဖို့လဲမျှော်လင့်ထားပါတယ် It's not the patient it's the physician that really တကယ်တမ်းကဝေနာရှင်တဲ့ဆရာဝန်ကပဲကြည့်ပြီးဘာဖြစ်နေလဲပြောရတာလေဝေနာရှင်ကပုံတွေမြင်ပြီးကြောက်လန့်သွားတာမျိုးမဖြစ်ဖို့တော့ဆရာဝန်ကလုပ်ပေးရမလားမေးစရာရှိတာပေါ့ဒါပေမဲ့ပုံတွေကိုနားလည်ဖို့ဝေနာရှင်တွေမှာစိတ်ပညာဗဟုသုတမရှိတာကိုလည်းမေးထားလို့မရဘူးလေ Jonathan Rothbach ကတခြားယောဂါတွေကိုလည်းကုသနိုင်မဲ့ set တွေတီထွင်ဖို့အစီအစဉ်တွေရှိပါတယ် Over here is a setup ဆက်ကတော့ပုံဖော်ဖို့အတွက်တည်းမကပါဘူးသူကအဖူးချိန်ငယ်လေးတွေကိုတန်လှိုင်းနေနဲ့ခြေပြတ်ဖြစ်ဖို့အတွက်လုပ်သွားမှာပါကင်ဆာတွေမပြန်သေးခင်မှာခွက်ဆစ်ချံဝင်ကခွဲတာမျိုးတွေလုံနိုင်ပါတယ်ကျွန်တော်တို့ကြိုးစားကြည့်နေတဲ့နည်းပညာကတော့အထဲမှာကင်ဆာဘလောက်ပြန့်နေတယ်လဲကိုအရင်ပုံဖော်ကြည့်မယ်ပြီးရင်အသားပေါ်ဓာတ်တင်စရာမလိုပဲပြင်ကနေပဲကင်ဆာတွေကိုခြေဖြတ်ကုနိုင်မှာဖြစ်ပါတယ်ခုတော့တပတ်တွင်းဤပညာသတင်းတွေကိုရှုစားရအောင်ပါ Samsung ရဲ့ချိုးလို့ခောက်လို့ရတဲ့နောက်ဆုံးပေါ်ဖုန်းနဲ့ခွေးတွေကိုကားတွေပေါ်မှာစိတ်ချလက်ချထားသွားလို့ရနိုင်မဲ့ကားတွေအကြောင်းပါဝင်တပတ်တွင်းဤပညာသတင်းတွေကိုတော့မတ်ဆန္ဒဝင်းကပြောပြမှာပါစကားပြောခွင့်မှာပါတဲ့အိမ်သုံးအချက်ပေးစနစ် Nestcard ရဲ့ချိုးရင်းချက်တွေကိုထုတ်မပြောခဲ့ဘူးလို့ Google ကဝန်ခံခဲ့ပါတယ်။အတန်နဲ့ထိန်းချုပ်လို့ရတဲ့အဲ့ဒီ Nestcard ဆက်တွေကို update လုပ်ဖို့ကြီးညာလိုက်ချိန်မှာအဲ့ဒီချိုးရင်းချက်ထွက်ပေါ်လာတာဖြစ်ပါတယ်။ခေါက်လို့ချိုးလို့ရတဲ့ဖုန်းအသစ်တစ်မျိုးကို Samsung ကုမ္ပဏီကမိတ်ဆက်ခဲ့ပါတယ်။ Galaxy Fold လို့ခေါ်တဲ့အဲ့ဒီဖုန်းဟာဈေးကွက်ထဲကိုနောက်နှစ်လနေရောက်လာတော့မှာပါ။စနိုင်းမျိုးစားဖုန်းတွေထင်သလောက်မရောင်းရဘူးလို့ကုမ္ပဏီကပြောဆိုခဲ့ပြီးနောက်ဈေးသက်သာတဲ့ဖုန်းအသစ်တစ်မျိုးကိုလည်း Samsung ကုမ္ပဏီကမိတ်ဆက်ခဲ့ပါသေးတယ်။ Australia ကကားလိုင်စင်ပုံပြားတွေမှာ emoji ရုပ်ကလေးတွေကိုမကြာမီတွေ့မြင်လာဖို့ရှိပါသေးတယ်။လာမယ့်သတင်းပတ်မတ်လ1ရက်နေ့ကစလို့Australia ကကားတွေမှာ emoji အယုံမျက်နှာ၅ခုတည်းရတစ်ခုကိုထည့်သွင်းနိုင်တော့မှာဖြစ်ပါတယ်။ကားပေါ်မှာခွေးတွေကိုမထားခဲ့သင့်ဘူးဆိုတာသိပြီးသားဖြစ်မှာပါ။ Tesla ကုမ္ပဏီက
သူ့ကုမ္ပဏီတို့ကားတွေမှာ dog mode လို့ခေါ်တဲ့ခွေးတွေကားပေါ်မှာထားခဲ့လို့ရမယ်စနစ်ကိုမိတ်ဆက်ပြလိုက်ပါပြီ။ဒါကိုဖွင့်ထားမယ်ဆိုရင်လေအေးအလိုလျောက်ရယုံသားမကသခင်ဖြစ်သူမကြမီပြန်လာမယ်ဆိုတဲ့သတင်းစကားကိုလည်းလမ်းသွာလမ်းလာတွေသိအောင် car dashboard ပေါ်မှာပြသပေးထားမှာဖြစ်ပါရယ်။online ပေါ်မှာဈေးရောက်တဲ့ Amazon ဆိုတာကမ္ဘာအကြီးဆုံးကုမ္ပဏီကြီးတစ်ခုဖြစ်ပါတယ်။အဲဒီကုမ္ပဏီကြီးရဲ့ဌာနချုပ်မှာဘာတွေရှိသလဲ။သူတို့နောက်ဆုံးဘာတွေဖန်တီးထားသလဲဆိုတာကိုရှုစားရအောင်ပါ။ကိုသထွန်းနိုင်ကပြောပြမှာပါ။ဒါကတော့ American ပြည်ထောင်စု Seattle မြို့က Amazon ကုမ္ပဏီဌာနချုပ်ပါ။ဒီဖန်လုံရင်အစအဦးထဲမှာအပင်ပေါင်း 4,000 ရှိပါတယ်။ရည်ကွန်လည်းရှိပါသေးတယ်။ဒါအပြင်ဈေးဆိုင်တွေအစည်းအဝေးလုပ်တဲ့နေရာတွေပါပါပါတယ်။အပူပိုင်းဒေသနဲ့နည်းနည်းတူပါတယ်။အတော်လေးစိုထိုင်းစာရှိပြီးအနာဂတ်မှာအလုပ်လုပ်နေရသလိုတကယ့်ခန်းစားချက်ကိုပေးပါလိမ့်မယ်။နောက်ဆုံးမှာတော့ Amazon ကနေလူတွေအတွက်အတန်အသုံးပြုနည်းပညာကိုချပြထားပါတယ်။ဒါကတော့ Alexa ဆိုတဲ့ဆက်ပါ။အသံသုံးတဲ့နည်းပညာကဘာသင်တန်းမှမလိုပါဘူးလူငယ်လူကြီးဘယ်သူမဆိုဘယ်နိုင်ငံမှမဆိုဘယ်အကြောင်းအရာပဲဖြစ်ဖြစ်ဒီနည်းပညာနဲ့ဆက်သွယ်ဖို့ရိုးရိုးလေးပြောရုံပါပဲ Alexa is only ဒီစနစ်နဲ့တွဲသုံးလို့ရအောင်လုပ်ထိုင်ရင်တော့ Alexa သုံးတာအောင်မြင်မှာပါကမ္ဘာနည်းပညာလောကမှာဒီအသံနည်းပညာကအပြိုင်ဆိုင်ဖြစ်လာမှာပါအသံ app တွေပိုများလာလေလေပြောဖို့ပိုပြီးအဆင်ပြေပြေဖြစ်ပါလိမ့်မယ်ကျွန်တော်တို့ဘဝတွေထဲမှာပိုပြီးတစုတစည်းတဲ့ပါဝင်လာမှာဖြစ်ပါတယ်အလက်စာရဲ့အတန်ဟာမကြသေးခင်ကဆိုရင်လူအတန်နဲ့စတူလာနေပါပြီ။သတင်းကျင်ကြားတဲ့အတန်ကိုတင်ယူဖို့တီထွင်သူတွေက AI ဉာဏ်ရည်တုထည့်ထားပါပြီ။ဒါကြောင့်လူတွေရဲ့အတန်အနေထားနဲ့ပုံစံကိုအလက်စာကလိုက်တုပပြောနိုင်ပါတယ်။ကဲအလက်စာဆက်ကပြောတာကိုနားထောင်ကြည့်လိုက်ပါ။ American သတို့သမီးတွေဟာမင်္ဂလာဆောင်တဲ့အခါကိုယ် style နဲ့ကိုဖြစ်ဖို့ဆက်လက်ပြီးနည်းလမ်းတွေရှာနေကြပါတယ်။ဒီမှာဒီမှာလဲခေတ်စားနေတဲ့ကမ္ဘာကျော် TikTok ကတော့တန်ဖိုးအဖြစ်ဘီလီယံနဲ့ချီပြီးရှိနေပါပြီ။ဆယ်ကျော်သက်တွေအများဆုံးသုံးတာဆိုတော့ဘာအတွက်သုံးကြတာလဲ။ဘလို့သုံးကြတာလဲဆိုတာကြည့်အောင်ပါ။မတ်တရားနယ်ကပြောပြမှာပါ။ TikTok ဟာပြီးခဲ့တဲ့နှစ်တုန်းကကမ္ဘာမှာသဒ္ဒထအများဆုံး download ဆွဲကြတဲ့ app ဖြစ်ပါတယ်။ Instagram နဲ့ Snapchat တို့ရဲ့အပေါ်ကိုရောက်သွားပါတယ်။ဒီကုမ္ပဏီဟာအခုဆိုတန်ဖိုးဒေါ်လာ85ဘီလီယံရှိပါပြီ။ဒါဟာ Uber ထက်ပိုပါတယ်အများဆုံးသုံးကြသူတွေကတရုတ်နိုင်ငံကပါဆယ်ကျော်သက်နဲ့အသက်20အရွယ်တွေအများဆုံးဖြစ်ပါတယ်သူများအတန်ကိုကိုပြောသလိုဖြစ်အောင်နှခမ်းလေးလှုပ်ပြီးစိတ်တိုင်းကျလိုက်လှုပ်လို့ရပါတယ်ဒါပြင် sticker တွေပုံရိပ်ရောင်တွေလည်းထပ်ထည့်လို့ရပါတယ် TikTok ကိုပိုင်တဲ့ musically ကို Bytedance ကုမ္ပဏီကဝယ်ယူပြီးနောက်ပိုင်းဒီ app ဟာသုံးတဲ့သူများလာပါတယ် South China Morning Post သတင်းစာရဲ့သုတေသနပြုချက်အရ TikTok သုံးသူတန်900ရှိပါတယ်ပရိသတ်တန်းတရာနဲ့အတူဗြိတိန်ကလူရှင်တော်လော်ရာဟာဒါကိုသုံးပြီးပို့စထရီတင်ပါတယ်။သူ့ follower တွေများလာတာနဲ့အမျှသူကဒီကုမ္ပဏီအတွက်ပွဲတွေမှာစီစဉ်သူဖြစ်ပါလာနေပါပြီ။ What I like most about TikTok မှာအကြိုက်ဆုံးကတော့တိုးတယ်၊ကြစ်ကြစ်လေးလေးရှိတယ်၊သုံးရတာလွယ်တယ်။ဒါပေမဲ့အများရန်ပုံစံအစ်စ်တွေထွက်နေတယ်။နှစ်ယောက်တွဲလို့ရတယ်။တခြားလူတွေရဲ့ဗီဒီယိုကိုပြန်ပြောလို့ရတယ်။လူရှင်တော်အတန်ကိုယူပြီးကိုယ်ပုံနဲ့ဟာသားလှုပ်လို့ရတယ်။Hi, what can I get for you today? TikTok မှာနာမည်ကြီးအသံတွေရှိတယ်။ Vine app သုံးတဲ့လူဟောင်းတချို့ရှိတယ်။နောက်ပြီးအသံတွေအများကြီးရွေးလို့ရတယ်။ Vine app ကတော့ရပ်သွားနိုင်ပေမဲ့တခြားပုံစံမျိုးတွေကတော့အတိအကျကိုများလာနေပါလေ။ဒီဘက်က click နည်းပညာသတင်းတွေကတော့ဒီပြပဲပေါ့ခင်ဗျာ။ခုလိုကြည့်ရှုအားပေးကြအတွက်လည်းကျေးဇူးအထူးတင်ပါတယ်။နောက်တစ်ပတ်မှပြန်ဆုံကြပါတော့ခင်ဗျာကျွန်တော်မောင်စီရပါ